ပါတယ်ဒီကြောင်းလေးတွေမပြောခင်မှာညီမတို့ရဲ့ပမ်မြန်မာကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးပါညီမတို့ကအွန်လိုင်းကနေငွေရှာတဲ့ handmade လုပ်နေတဲ့ online business အကြောင်းတွေ handmade မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်နေရမလဲဆိုတာတွေကိုပုံမှန်တစ်ဆက်ပေးနေရဖြစ်တဲ့အတွက် notification တွေအွန်ထားမယ်ဆိုရင်ညီမတို့ဗီဒီယိုတက်လေးတွေတင်တဲ့အားလုံးစီရမှာဖြစ်ပါတယ်အဲ့တော့အဆင်ပြေမယ်ဆိုရင်ဒီလိုလေးလုပ်ပေးတော့ပါဦး ဒီနေ့တော့ညီမတို့ကဟန်မိတ်အိတ်လုပ်နည်းလို့ပြပြပေးတော့မှာဖြစ်ပါတယ်ဒါအခုကတော့ဂဒီပါအိတ်လေးနေပေါ့နော်ဂဒီပါနဲ့ပြည့်လုပ်ထားတဲ့ဟန်မိတ်ဘက်ကလေးတစ်ခုဖြစ်ပါတယ်ဒီပေါ်မှာညီမတို့3D line လေးတွေဆွဲမှာဖြစ်ပါတယ်ရှင့်ဒါကတော့ယောက်ျားလေးရောမိန်းကလေးရောတိုင်းနေတတ်တဲ့ပုံစံလေးဖြစ်ပါတယ်အထူးသဖြင့်ယောက်ျားလေးတွေတိုင်းတဲ့ပုံစံမျိုးလေးပေါ့နော်ပထမအဦးဆုံးညီမတို့ဒီပါဝင်ပစ္စည်းလေးတွေကတော့အရန်ကိုရိုးရှင်းလွယ်ကူတယ်ပါဝင်ပစ္စည်းသေးစီလေးကိုတော့ညီမတို့အားလုံးဒီဗီဒီယိုလေးရဲ့အဆုံးမှာတော့သေချာလေးရှင်းပြပေးတော့ပါမယ်ရှင့်ပထမအဦးဆုံးညီမတို့စပိုက်တာလေးကိုဆွ
mulu, nimaru, jisui de ha, kama, pura, lura, leși, naine, dar e gonu, o machauke ma bono, la clinie, taia, lipia lui Yabaishi. Nimaga in haraga, trei din ui, am bu lipia pare, dar sunt jisui nili, o tezi, cile iau, no? Mia ma ping cu mine, eu sunt atât de jamulu, lungua doan, nina ni lumia bau, ciao ni dia, da cunea de cunii, nina tua da mă hopene, da bau ce cea li bono, pingu ini, uci lu se, pingu ini, miena din ini, nina mă tapu bono, doa, la ni de cunea de cunea, tu si le meniu, anabio, di tema pa, la ni don li, ani meni tapu bono, di poza ta ime, ni maruga, nina ni au se lu se, da bau mă cea rau, da mi de gau, mini au se, am apie pa, ဒီလိုင်းလေးပေါ့เนาะဒီခလဲကောင်းနားလေးမှာဆိုလို့ရှိရင်လည်းညီမတို့ညီလို့မဖြစ်ဘူးဆိုတော့ညီမတို့ဝိုင်းဝိုင်းကွကွလေးတွေဆွဲပါမယ်အဲပင့်ကိုအိမ်ကနေတဘာဝကြကြထွက်နေတဲ့ပုံစံမျိုးလေးပေါ့เนาะ ဒီလိုလိုဆိုတာမှာဖြစ်ပါတယ်။ဒီတတိယလိုင်းကိုဆွဲနေမှာညီမတို့ထည့်ပြီးတော့ဆွဲလို့ရပါတယ်။ဒီအမြင်လေးတွေကအထူပါနေဖို့လိုအပ်တယ်ပေါ့နော်။ထူတဲ့နေရာထူသွားလို့ရှိရင်နည်းနည်းလေးပြန်လျှော့လို့ရတယ်။ပါတဲ့နေရာဆိုလို့ရှိရင်လည်းပါသွားတဲ့ကြောင့်မလို့ထပ်ဆွဲလို့ရပါတယ်။ဒီကိစ္စမဆုံးဘူးကြောင့်မလို့ညီမတို့ဒီတတိယလိုင်းကိုဆွဲမှာလည်းဆက်ပြီးကြောင့်မလို့ရောက်ထားအားလည်းလာပါတယ်။
ဒီနေ့ကျွန်တော်တို့ကြားလို့ရှိရင်အနုပြုဝဲခါမှာပုံထွက်လေးရရုပ်ထွက်လေးရပို့လာတယ်ပေါ့နော်။ ဒီလိုဒီဘူးလေးရဆွဲရများလို့ရှိရင်ညီမတို့အထဲမှာရေလေးတွေကနောက်ကိုရောက်သွားကြမို့ခောက်ခောက်ပြီးရဆွဲဖို့လိုအပ်ပါတယ်နော်အဲဆိုရင်ညီမတို့အိမ်လေးပြီးွားရေဆိုတော့အပေါ်ကနေပြီးရေပင့်ကူလေးကြတဲ့ပုံစံအတိုင်းကိုတဘာဝကြကြလေးအတိုင်းတစ်လိုင်းလေးရင်ဆွဲလိုက်ပါမယ်ဒီကနေ့ကြလာတဲ့လိုင်းလေးကလည်းညီမတို့ပြောထားတဲ့အတိုင်းပဲညီစရာမလိုဘူးနော်ဒါလေးကတော့တဘာဝအတိုင်းလေးပဲတဘာဝကြကြလေးထွ
ไลน์นี้ดูแล้วညီမတို့အထူပါလေးတို့ညှိပြီးတော့ဆွဲပါမယ်เนาะပိုးတဲ့နေရာပိုးတယ်ပိုးတဲ့နေရာလေးကိုလည်းညီမတို့ပါအောင်ဆွဲမယ်ပါတဲ့နေရာလေးကိုလည်းထူအောင်လေးပြန်ညှိပါမယ်ဒီနေရာမှာတော့ညီမတို့ပထမဆုံးပင့်ကူကပေါ့เนาะဒီအပေါ်ပိုင်းခန္ဓာကိုယ်လေးကိုဆွဲမယ်သူကဝမ်းဝိုင်းဆက်ဆက်ကလေးတော့မဟုတ်ဘူးသူကတောင်းမဲ့စတုကန်လို့ပုံစံမျိုးလေးပါအောက်ကခန္ဓာကိုယ်လေးကလည်းဒီအပေ
ပြီးရခါမှာသူ့ရဲ့လက်တံလေးတွေထွက်မယ်เนาะလက်တံလေးတွေကလည်းသူကဘေးကကကလေးနဲ့အပေါ်ကိုရှူရှူလေးပေါ့เนาะဒီလိုလေးလက်တံလေးတွေပါတဘာဝတိုင်းကြကြလေးတဘာဝကြကြလေးရအောင်ဆွဲပါမယ်နောက်ဆုံးလက်တံလေးကအနှင်းငယ်တူမယ်ဒုတိယအဆင့်ဆွဲမယ်လက်တံကလေးကကြတော့ပထမအဆင့်နည်းလေးပို့ပြီးတော့ကားမယ်ပေါ့เนาะ ဆိုရင်လည်းမှာတော့လေးကိစ္စမရှိဘူးညီမတို့ဒီ 3D line လေးတွေက 6 မသွားခင်မှာပြန်ဖြတ်လို့ရပါတယ်အကား6လောက်တန်လေးလည်းဒီလိုပဲမြမအောင်ဆုံးဆွဲတဲ့ line ကနည်း နည်း တူမယ် ညီမညီမတို့ဥမင်လေးလည်းထည့်လို့ရတယ်เนาะမထည့်ချင်လည်းရတယ်ထည့်ချင်လည်းရပါတယ်ဒီပိုင်းပြီးပွားလို့ရှိရင်တော့ညီမတို့အရေးကြီးဆုံးအပိုင်းလေးကိုလာပါမယ်ဒါကတော့ညီမတို့ဒီဆွဲထားတဲ့ရုပ်ပုံလေးတွေကိုဘာပုံလေးပဲဆွဲဆွဲပေါ့เนาะဒီပင့်ကူလေးပဲဆွဲဆွဲအဲကြောင်ရုပ်လေးပဲဆွဲဆွဲဒီဟာလေးကိုရုပ်ကိုပို့ပြီးတော့ကြောက်တောင်းလို့ညီမတို့ဂလစ်တာအမှုန်လေးတွေဖြူမှာဖြစ်ပါတယ
ยုံလေးတွေပေါ်မှာရွေးပြီးတော့ဖြူမယ်ဘေးဟုတ်ပွားသွားလဲကိစ္စမရှိဘူးဘာလို့လဲဆိုတော့သူကဒီကော်ရှိတဲ့ဒီဂလူးရှိတဲ့နေရာမှာပဲသူအမုံလေးတွေကတ်မှာပါဘောနော်ဒီမရေထားတဲ့ဒီလွတ်တဲ့နေရာတွေမှာအမုံလေးတွေကျသွားလဲပဲကိစ္စမရှိဘူးခါလိုက်တာနဲ့သူကဒီရုပ်ပေါ်မှာပဲကြံခဲ့မှာပေါ့နော်ဒီတော့အရန်ဆင်ပြေးတယ်ဒီအမုံလေးတွေဖြူသွားတဲ့အကြောင်းကတော့ညီမတို့ရဲ့ဒီဟမ်းမိတ
ဒါကတော့ကိုယ့်ရဲ့ creative idea ရှိရင်ရှိတယ်လို့ပေါ့နော်ကိုယ့်ရဲ့ဒီတမိုးသတ်မှတ်ထားတဲ့ပမာဏလေးကဈေးနှုန်းအများကြီးမယူထားဘူးဆိုလို့ရှိရင်လည်းညီမတို့ data မပြူးတဲ့အဆင့်မှာပဲရောင်းချလို့ရပါတယ်တကယ်လို့ကိုကတမိုးမြင့်ယူထားမယ်ကိုယ့်ရဲ့ရုပ်ဒီလက်မှုပညာ handmade လေးကိုလည်းပို့ပြီးတော့ဟိုတမိုးလည်းမြင့်တယ်ပို့လည်းလှစေချင်တယ်ဆိုလို့ရှိရင်တော့ဒီ glitter အမှုန်လေးဖြူးဖို့အတွက်ညီမတို့ recommend ပေးပါတယ်ရှင့်ခုတော့အပြည့်ကိုဖြူလိုက်ပါမယ်ဖြူပြီးလို့ရှိရင်ဒီ glitter အမှုန်ကဟောတော့အနည်းဆုံးတော့ तू 45 မိနစ်နဲ့တနားကြီးခွဲချတော့အချောက်ခံရပါတယ်တစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ကိုသုံးလဲဒီ 3D ပေါ်မူတည်ပြီးတော့တချို့ကလည်းနားကြီးခွဲလောက်နဲ့ချောက်တယ်တချို့ကလည်း45မိနစ်နေမှာချောက်တာမျိုးလည်းရှိပါတယ်စိတ်ချရအောင်ကတော့ဒီတနားကြီးခွဲလောက်ထားရင်တော့စိတ်ချရပါတယ6ဒေးခင်မှာဆိုလို့ရှိရင်တော့ကိုမတော်ကြီးမြင်တတ်တာပြီးချင်းခံမှာဖြစ်ပါမယ်။နောက်ဆိုတော့တစ်ခုနဲ့တစ်ခုကတ်သွားနိုင်တယ်ပေါ့နော်။တစ်ခုနဲ့တစ်ခုကတ်သွားနိုင်တယ်ဆိုတော့ညီမတို့ထည့်ထားတဲ့အလှပလေးဖြည့်ဆည်းသွားနိုင်တာဟုတ်လို့ပါ။ဒီချင်းခံမယ်။ခါပြီးတော့ဒီတော့ဒီလာပူလာရှိလို့ရှိရင်ပြန်ဖြည့်ပြရပါတယ်။ကဲခုဆိုလို့ရှိရင်တော့ဒီမှာ6ဒေးခင်မှာခါတော့မှတော်တော်လေးကိုရွှေထွက်ထားနေပါပြီနော်။အကြောင်းလေးကခုနကထည့်ထားတာထက်ဆောက်လို့ရှိရင်ခုနကလေးကပို့ပြီးတော့အကြောင်းလေးပို့ပြီးနင်းသွားတယ်ပို့တောက်သွားတယ်ပေါ့နော်။ကွာဒီ Hello Kitty လေးဆွဲထားမယ်ဆိုရင်လည်းဒီအမုံလေးရပုံဒီ line လေးကအရင်ကတည်းကပါထွက်လာတာဖြစ်ပါတယ်ဒါတော့ဒီမှာ spider ဆွဲထားတာပေါ့နော်ဒီနေရာမှာနည်းနည်းလေးတွန့်သွားနေရရှိနေခုနေထားလေးမှာပြန်ပြင်လို့ရပါတယ်သူကလုံးဝမချောက်သေးရဲ့ကြောင့်မို့လို့တိုက်တူတူလေးလေးကလေးပေါ့နော်ကဲခုဆိုလို့ရှိရင်တော့ဒီမှာဒီစိတ်မျိုးကြော်လိုက်တယ်ပေါ့နော်ဒီစိတ်နဲ့ဒီမှာချောက်သွားပြီလုံးဝချောက်သွားတဲ့ကြောင့်မို့လို့လွတ်လွတ်လပ်လပ်ကင်ပြေလို့ရပြီဒီထက်မှာဒီမှာလူအတန်းဟောင်းပေါ့နော်ဘောလုံးကိုထည့်ပြီးတော့ဒီအိတ်ကလေးကအဲ့ဒီအိတ်လက်နာလေးဖြစ်သွားပါပြီရှင်ခီးတောင်းမယ်ဆိုလို့ရှိရင်လည်းအလွယ်တကူယူသွားလို့ရတယ်။နောက်မှကြိုးလေးတက်မယ်ဆိုရင်လည်းလွယ်လွယ်ကြိုးလေးဖြစ်သွားမယ်ပေါ့နော်။ဒါမှမဟုတ်လက်ဆောင်ပေးရင်လည်းသင့်တော့ပါတယ်။